ီမျိုးနွယ်စုကလူတွေဟာမိချောင်းရင်နဲ့တူဖို့အတွက်သူတို့ရဲ့အသားအရေကိုဓာတ်နဲ့လိကြပါရင်ရင်ဘတ်တွေကြောဝေကိုပရိဒါနဲ့ဖန်တရားတည်အောင်အကြီးကျယ်ဖြတ်ကြပြီးနောက်ဆုံးမှာတော့အမာရွတ်အကြီးကြီးဝေကိုဖြစ်ပေါ်လာစေပါရင်ဒီလိုမျိုးအမာရွတ်တွေလောက်ရတာကမိချောင်းသူရဲ့ကောင်ဖြစ်ဖို့ပဲဖြစ်ပါရင်ဒါလီကတော့ပပူဝနီယူကီနီကရှမ်ဘရီမျိုးနွယ်စုပဲဖြစ်ပါရင်ဒီလိုမျိုးလီးဖြတ်ရတဲ့ရွေးရဒလိဟာကပါမှာဆိုရင်အနာကျင်အဆုံးပူစော်ပါတာမှုတစ်ခုလည်းဖြစ်ပါရင်ကောင်လေးတယောက်အနေနဲ့အသက်18နှစ်ပြည့်ပြီဆိုတာနဲ့ကျောကုန်းနဲ့ရင်ဘတ်တွေမှာအမာရွတ်ပေါ်အောင်လီးဖြတ်ဖို့အတွက်တာဝန်ရှိပါရင်ပြောရမယ်ဆိုရင်တော့မိချောင်းတွေကိုကိုစားပြုတဲ့မော်ကြီးခွန်လိုမျိုးပဲဖြစ်ပါရင်သူတို့အနေနဲ့လီးဖြတ်တဲ့အခါတိုင်းရွေးရလိန်စီနဲ့ပြာဝေကိုတုတ်လိန်ကြပြီးဒဏ်ရာပျောက်ကင်းသွားတဲ့အခါမှာမိချောင်းကြီးခွန်နဲ့ပိုတူလာစီဖို့အတွက်လည်းလှုံ့ဆော်ကြပါရင်သူတို့ဟာမိချောင်းနဲ့တိုက်ခိုက်ခဲ့ရလို့ဒဏ်ရာရခဲ့တဲ့လိုမျိုးဒီအမာရွတ်တွေကမိချောင်းသွားဝေကိုလည်းကိုစားပြုပါရင်ဒီလိုမျိုးလီးဖြတ်တဲ့နေရာမှာဘလောက်အထိနာကျင်တယ်လဲဆိုရင်တော့ဒီကောင်လေးတွေဟာတင်မတက်အောင်အလူလဲခန်းစားကြပြီးခွေကြသွားရတဲ့အထိပဲဖြစ်ပါရင်ပြီးပြီဆိုရင်ဘာမှကိုမဖုံးမအုပ်ပဲထားရတဲ့ဒဏ်ရာဝေဟာအသက်အန္တရာယ်ရှိနိုင်တဲ့ယောဂဝေကူးစက်နိုင်တာကြောင့်အသက်နဲ့တမျှအန္တရာယ်ရှိလာပါရင်ဒဏ်ရာအလုံးပျောက်သွားဖို့ဆိုရင်တော့ရက်တပတ်များစွာကြာနိုင်ပါရင်ဒီပူစော်မှုသာအောင်မြင်သွားမယ်ဆိုရင်မိချောင်းဝိညာဉ်ဟာသူတို့ရဲ့ကိုယ်အထဲမှာဝင်ရောက်ပြီးရှင်တန်နေထိုင်သွားပြီလို့သူတို့ကယုံကြည်ထားကြပါရင်ပြီးတော့ဒီလူငယ်ဝေကိုအရွယ်ရောက်လူကြီးတယောက်ဖြစ်တတ်မှတ်ခံရမှာဖြစ်ပြီးဒီဆွတ်လို့အနေနာခံရတဲ့ပူစော်ပတ်သားမှုထုံးစံဟာယောက်ျားတယောက်ရဲ့ဘဝမှာအရေးကြီးဆုံးအစိတ်အပိုင်းပဲဖြစ်ပါရင်ဒီလိုမျိုးအောင်မြင်သွားတဲ့လူကြီးကတာလင်ဝိညာဉ်လောကအိမ်အထဲကိုဝင်ခွင့်ရမှာဖြစ်ပြီးတော့ရက်တပတ်များစွာကြာအောင်နေထိုင်ကမြို့နယ်စုရဲ့စည်းမျဉ်းတွေဒဏ္ဍာရီဝေကိုတင်ယူကြရမှာဖြစ်ပါရင်ဒါပေမဲ့လည်းသူရဲ့ကောင်းတယောက်ဖြစ်ဖို့ဒါနဲ့တင်မပြီးသေးပါဘူး။မိချောင်းကိုဘာလက်နဲ့မှမပါပဲနဲ့လက်ပလာနဲ့ရှင်ပြိုင်တိုက်ခိုက်ပြီးတော့အနံ့ယူပြရအောင်မှဖြစ်ပါရင်းတချို့ဆိုရင်တော့မိချောင်းနဲ့ရေကန်အထဲမှာဆော့ကစားကရေကူးပြကြရသေးပါရင်းဒီအန်ဒီရဲ့များပြလာတဲ့လုပ်ငန်းစဉ်အပြီးမှာတော့ဘိုးဘေးဝေကိုဂုံပြုတဲ့အနေနဲ့မိချောင်းသားကိုအတူမျှစားကြပါရင်းကျန်တဲ့အစိတ်အပိုင်းတွေကိုအဝတ်အစားအဖြစ်လက်ဝတ်ရတနာအဖြစ်လှူဆောင်ပြီးဝတ်ဆင်တယ်လို့ပွဲတော်ဒုရိယာအဖြစ်လည်းဖန်တီးပြီးတော့အသုံးပြုကြပါရင်းရှမ်ဘရီမျိုးနွယ်စုရဲ့ဟာမိချောင်းတွေကိုဘလောက်တော့မှချစ်မြတ်လို့တလဲဆိုရင်တော့မိချောင်းပွဲတော်နေ့အဖြစ်ပါကျင်းပကြသေးပါရင်းကဘာမှာအကြောကြားဆုံးနဲ့လူတွေ့အနည်းဆုံးပွဲတော်တစ်ခုကတော့ပပူဝါနယူကီနီကဆက်ဖက်မြစ်အနားမှာကျင်းပတဲ့မိချောင်းပွဲတော်ပဲဖြစ်ပါလိမ့်ဒီပွဲအကြောင်းမှတ်တမ်းတင်ထားတဲ့ဗီဒီယိုဆိုတာကကဘာမှာမရှိတလို့ကိုရှားပါပါရင်းတကယ်ဆိုတော့ဒီမိချောင်းအရေးကိုလီးဖြတ်ထားတဲ့အမာရွတ်တွေကိုဘလက်ပန်တာဆိုတဲ့ရုပ်ရှင်အထက်မှာအရင်ကအစ်အနေနဲ့မြင်ဖူးမဲ့ထင်ပါရင်းခင်မွန်ကမှာမိချောင်းအမာရွတ်လို့ခေါ်တဲ့ဈေးမြင့်ထိုးထားတဲ့တန်ရဝေများစွာသူ့ကိုပေါ်မှာတွေ့ရနိုင်ပါရင်းအမာရွတ်တစ်ခုချင်းစီကတည်ရှင်တရားကိုကိုစားပြုထားတာပါရှမ်ဘရီမျိုးနွယ်စုရဲ့ဟာအကြမ်းတမ်းဆုံးနဲ့အကြောက်တရားကင်းမဲ့ဆုံးမျိုးနွယ်စုဖြစ်ပြီးတော့မိချောင်းတွေကိုဘိုးဘေးဝေအဖြစ်သဘောထားကြတဲ့သူတွေလည်းဖြစ်ပါရင်းပြီးတော့ဒီလောက်အန်ဒီရဲ့ရှိတဲ့မိချောင်းဝင်တဲ့ဆက်နွယ်မှုရှိတာကတကယ်ကိုမှယူရှင်စရာအကောင်းဆုံးဒလိထုံးဆက်ပဲဖြစ်ပါရင်းတင့်နေတဲ့ဒီမျိုးနွယ်စုကိုဘယ်လိုမျိုးထင်မြင်မိပါသလဲကြည့်ရှုပေးပါပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ